Đây. Đấy nha, hồ chí ở đoạn chi gần đây phía đây ở trong một độ nó đã lên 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 biển bây giờ ở nơi châu Việt à đặt cho visa thì đừng là đào vũ chi chào bộ đội chi gần đây ở đây phía đó ở đó xây ra cả Uber thì biển số bây giờ khả năng người đông nhất khả năng gì được sẽ đặt đăng ký chiếu gà đó ở đây khả năng gì sẽ còn là sẽ khả năng người ai biển số nhé ngã dễ nên được sẽ đặt đăng ký đấy ở đây dầu đang ở đây đặt đăng ký về lúc mà là chỗ đó ai vui nhà đuổi, đã khai nay ông đi gu chơi mà đấy, cứ nó chào bà rồi mà bà u đấy, bà chồng lấy số đó, ai vui nhà đuổi số ra cả, xây trong phía đấy, cái xây được ra gì bà đấy, nó, hôm mà cô mua nhà, nó mua nhà rồi lại về xây trong cái phía đấy, hôm mà cả đám đã u cam mau này, cả đám cam mau này đấy bộ, cam mau này đấy chỉ mà cá chỉ mà lưu điều cả, âm âm mà chỉ phải bị đau quên này. Em mà xây cả lưu tay đó mà số bị đau tì quá đấy. Lúc xây cả lưu tay đó mà lưu tì lại đàn này thật dài này. Ở đây bốc, ở đây cả đám mà yếu cháu gà lê vệ. Ồ, phá rê gồ nên bì ra. Tư yên lạc gà lê vệ ở đây sẽ đi ra ngô. Làm bì đau quý bì ra. Và giá gà lê vệ ha, ha số bì đau ổ bì ra. Nó. Sau đó ra, ồ, lưu tay đó mà lưu tì lại xây khả lê. Lưu tay đó mà tay mi đó mà lưu tì lại xây khả lê phía lạc gà lê. Ồ, và giá gà lê ổ mì lê. And let each round the level break will mean that is the area and put that in the car and look with that shit. I don't know. Tayawonia was even yes, or I say that trying to no. A few me and Edward Jamuro, he can say this are you way. I don't do a level, say that that and do it. I don't do level, Tima Maju, say that can not on a Jamma Dilu. A Ubazian and that the Dura level Zadi Yolo, so that the Jamuro Dura level has Okana Uba Canale, but that then she there. I don't do them as you. And they sound out to that level, being so that can get the chapel that then she did. I don't want to do level as you. As a rada to that level, not the money around my yoga the lundu. A sega over TV, so we can get the chassis, the chassis, the chassis. Shoga jar or can get the chassis. And other the chama, Pahama Udo, Dalu, Nanali, Nale on the top. A yoga can get the chassis, the chassis, the Niama. Parama Udon Pede can get the shaku, Uba Lumata. A nozzle, Nazen at the Chamia Kanangeguro, Penlo Mata. As an Alema Kanangel Lizen at Pujaside, Ari Kanangel Lizen at Puja Lodi, Ara, show your tea dive. Kanadi Avenzo in Kanadi, such out chane, Kanangel the Chashide. Aralu, wouldn't know with each other, Kama. Dalu Nale Tama. Tito Yang Madalin, Joey Tito Yang Madalin Tura. Ah, Bolo Joey Tito Yang Dalin Turao, Nale Mabo. Tadi Mamma Tabua, Shodaya di Kanang and Azen at the Cheshire, Suren Yama. Number tip hit the Kanangel at the Chego, Ara Uba Lu Matam. Now the Nazen at the Chamia Kanangel or Penlo Matam. Other Alema Kanangel is an Egujashi. A Kanangel is a Gujaga, say an energy mezwe, say the Kana such out chaye. ခဏငယ်တစ်ချက်ရေစိတ်ကတော့ဘယ်စိတ်ဘယ်ဖြစ်ဖြစ်စိတ်တိုင်းစိတ်တိုင်းမှာဥပ္ပတ္ထိဖြင့်ဆိုပြီးတော့ခဏငယ်၃ချက်စီ၃ချက်စီလာမှာပဲအဲဒီစိတ်တကနာအလဲမှာစိတ်တကနာဆက်ချောက်ချက်နဲ့ရှောက်ရတီဆိုတာကခဏကြီးအပြင်တွက်မှာဆိုရင်စိတ်တကနာဆက်ချောက်ချက်နဲ့ခဏငယ်တစ်ချက်ကြတယ်အဲစိတ်တကနာဆက်ချောက်ချက်ကနော်ဦးဇင်းတို့အဲစိတ်တကနာတစ်ချက်စီတိုင်းမှာဥပ္ပတ္ထိဖြင့်
ီသုံးချက်စီပါပါသူတို့ဒီရုပ်အနေနဲ့ကြည့်မယ်ဆိုရင်ဒါ ठी ပဲဟိုရုပ်ရဲ့ကြီးကခန်းငယ်49ရက်ဆိုတော့နော်အဲ့ဒါလေးကိုနည်းနည်းလေးဟိုစိတ်အနေနဲ့ဒါစိတ်တက္ကနာဈာထဲမှာစိတ်တက္ကနာ16ချက်နဲ့ခန်းငယ်တစ်ချက်ရှိနေတာဒါပေမဲ့ရုပ်အနေနဲ့ကြည့်လိုက်တဲ့အခါကျတော့အဲ့ဒီ16ချက်ဟို49ချက်လုံးကအဲ့ဒါရုပ်ရဲ့ ठी ကာလပဲရှိသေးတယ်ရုပ်ရဲ့ ठी ပဲပေါ့နော်ဒါလေးကိုနားလည်အောင်လို့ဟိုမှတ်ထားပေါ့အဲဒါဇရတာဆိုတာလည်းပဲသူကခဏငယ်49ချက်ပဲကြတော့ခဏငယ်50ချက်တတ်တတ်မပြေလို့ကျင်းတယ်ကျန်တဲ့ရုပ်20နဲ့2ပါးဒီကအဲစိတ်တက္ခဏ18ချက်တတ်တန်ရှည်တဲ့အတွက်ကြောင့်မို့လို့ရူပဓမ္မနာအရာအဲ့ဒီရုပ်20နဲ့2ပါးကိုယူရတယ်
အဲဒါကိုကြည့်ပြီးတော့နန္တရားနှင့်အတ္တတူသောယုတ်ဝိညာဉ်တွင်နန္တရားအောက်အတ္တတူသောယုတ်ဥပစီယတန်တတိအနိစ္စတာနန္တရားနှင့်နန္တရားထပ်ပို့ပြီးအတ္တရှိသောယုတ်သရတာရဲ့ကျန်တဲ့ယုတ်22ပါးရဲ့ပေါင်း23ပါးပေါင်း23ပါးအဲအဲ့ဒါဆိုရင်ဒီမှာဦးဇင်းတို့ဟိုစိတ်သက်နဲ့ယုတ်သက်လည်းအဲနားလည်ပါပြီအဲ့တော့ဒီမှာယုတ်တစ်ခုရဲ့တတန်းကစိတ်တစ်ခုရဲ့အသက်18ချက်နဲ့ညီမျှတယ်လို့ဆိုတဲ့အတော့ကြောင့်မို့လို့ယုတ်ယုတ်ချင်းထိခိုက်ပြီးတော့ဖြစ်ပေါ်လာတဲ့ပင်စဓာရီကပင်စဓာရီကဝီတိစိတ်တွေကိုရှည်တွက်တဲ့အခါမှာအဲ့ဒီဝီတိစိတ်တွေဒီသူတို့အကြောင်းတရားဖြစ်တဲ့အာယုန်နဲ့ဓာရနှစ်ခုလုံးကယုတ်တယ်မို့လို့အဲ့ဒီယုတ်သက်နဲ့အညီပဲအဲ့ဒီဝီတိစိတ်တွေကဖြစ်ပေါ်ခွင့်ရှိတယ်။ဒါဆိုရင်သူတို့ရဲ့ယုတ်သက်ကဘယ်နှချက်ရှိလဲဆိုတော့ယုတ်သက်ကစိတ်တခဏနော်ဆက်ခုနချက်အဲရှိတာဖြစ်တဲ့အတော့ကြောင့်မို့လို့အဲ့ဒီဝီတိစိတ်တွေကိုလည်းပဲအဲ့ဒီယုတ်တက်နဲ့အညီစိတ်တခဏ18ချက်ပဲသူကနော်ဟိုဆက်ခုနချက်ပဲအဲ့ဒီဝီတိစိတ်တွေကဖြစ်ပေါ်ခွင့်ရှိတယ်သူရဲ့အာယုံ द्वार အကြောင်းတရားချက်ပို့ပြီးတော့မှစိတ်တွေကဖြစ်ပေါ်ခွင့်မရှိဘူးအဲ့ကြောင့်မို့လို့အဲ့လိုယုတ်တက်နဲ့အညီဟိုစိတ်တွေ18ချက်တိုင်အောင်ဖြစ်ပေါ်လာတဲ့စိတ်အစဉ်ကိုဦးဇင်းတို့ကဝီတိအနေနဲ့တဝီတိဆိုပြီးတော့ဒီလိုသတ်မှတ်တယ်မတဝီတိအကြောင်းမို့လို့တဝီဝီတိပင်စရာတိကဝီတိဒီမှာဝီတိတစ်ခုတစ်ခုမှာအဲစိတ်အစဉ်တန်းကဘယ်နှချက်ဖြစ်ရမလဲဆိုရင်အဲအလုံးပေါင်း18ချက်ဖြစ်ရမယ်။ဒါကြောင့်လဲဆိုရင်သူတို့ရဲ့အာယုံအကြောင်းတရားတွေဖြစ်တဲ့အာယုံ द्वार တွေရဲ့တက်တန်းဟိုကအဲ18ချက်တက်တန်းရှိတဲ့အတွက်ကြောင့်မို့လို့သူတို့ရဲ့အဲ့ဒီရုပ်တန်းနဲ့အညီစိတ်ကလည်းပဲ18ချက်ဖြစ်ရတယ်။အဲ့လိုဖြစ်တာကိုပဲဝီတိအနေနဲ့အဲတဝီတိလို့ဒီလိုသတ်မှတ်တယ်ပေါ့နော်ဒီလိုသတ်မှတ်တဲ့အဲဒါဆိုရင်ဒါဦးဇင်းတို့ပင်စဓာရီကဝီတိနော်ပင်စဓာရီကဝီတိရဲ့အဲဝီတယပုဒ်တိ၄မျိုးနောက်တနည်းအားဖြင့်နောက်ပြီးတော့သူတို့ရဲ့အကြောင်းတရားဖြစ်တဲ့ယုတ်တနနန္တတ်တွေအဲဒါတွေအကုန်သိသွားပြီနော်သိသွားပြီဆိုရင်ပထမဆုံးစပြီးတော့ပြတော့မယ်ဒါအခြေခံအကြောင်းတရားပေါ့အခြေခံအကြောင်းတရားကိုသိသွားပြီဆိုရင်ဒါဦးဇင်းတို့ပထမဆုံးစပြီးတော့ပြတော့မယ်နော်စပြီးတော့ဒီပြတော့မယ်ဆိုရင်ဦးဇင်းတို့ဝီတိကပင်စဓာရဝီတိနဲ့ဒီဘက်ကမနောဓာရဝီတိဆိုပြီးတော့ဝီတိကနှစ်မျိုးရှိတယ်။နောက်ပင်စဓာရဝီတိနဲ့မနောဓာရဝီတိဆိုပြီးတော့ဝီတိနှစ်မျိုးရှိတယ်။အဲအဲ့ဒီနှစ်မျိုးထဲမှာပင်စဓာရဝီတိဆိုတာကအာယုံ၅ပါးကဓာရ၅ပါးမှာဓာရ၅ခုမှာလာတိုက်ပြီးတော့ဖြစ်ပေါ်လာတဲ့စိတ်ကိုပင်စဓာရဝီတိလို့ခေါ်တယ်။အဲ့တော့ဦးဇင်းတို့ဒီလိုပြောမှာတော့ဒီအစင်းအတန်အနံအရာတာအတွေ့အထိလို့ခေါ်တဲ့ဒီအာယုံ၅ပါးကိုခံစားပြီးတော့ဘယ်တော့မှဇာမဖို့ဆိုတဲ့အပ္ပနာဇောတွေကိုမရနိုင်ဘူး။နော်အစင်းအတန်အနံအရာတာအတွေ့အထိလို့ခေါ်တဲ့ဒီအာယုံ၅ပါးကိုခံစားပြီးတော့ဇာမဖို့ရတယ်ဆိုတာမရှိဘူး။နော်အစင်းကိုကြည့်ပြီးတော့လည်းဇာမဖို့မရနိုင်တယ်လို့အတန်ကိုနားထောင်ပြီးတော့လည်းပဲဇာမဖို့မရနိုင်ဘူး။အနံ့ကိုရှူပြီးတော့အရသာကိုစားပြီးတော့အတွေ့အထိကိုထိတွေ့ပြီးတော့ဇာမဖို့မရနိုင်ဘူး။ဒါကြောင့်မလို့ပင်စရတဝီချီတွေမှာနော်ဟိုအာယုံ၅ပါးကိုဓာရ၅ပါးအာယုံ၅ပါးဓာရ၅ပါးကိုလာတိုက်ပြီးတော့ဖြစ်ပေါ်လာတဲ့စိတ်အစဉ်တန်းတွေမှာဟိုအပ္ပနာဇောတွေလုံးဝမပါနိုင်ဘူး။ဒါဆိုဘာဇောတွေပဲဆိုမလဲဆိုရင်အာယုံတွေကအစဉ်အတန်အနံ့အရသာအတွေ့အထိလို့ခေါ်တဲ့ဒီအာယုံတွေကအဲကာမအာယုန်ကြီးဖြစ်တဲ့အတွက်ကြောင့်မို့လို့အာယုန်၅ပါးကိုခံစားပြီးတော့ဖြစ်ပေါ်လာတဲ့ဇောဆိုတာကကာမဇောတွေပဲဇောနေမယ်။နော်ကာမဇောတွေပဲဇောနေမယ်။ဒါကြောင့်မို့လို့ဒီပင်စဓာရပင်စဓာရီကဝီတိစိတ်တွေမှာဆိုရင်ကာမဇောဝါဒတစ်ခုပဲရှိမယ်။နော်ပင်စဓာရီကဝီတိစိတ်တွေမှာကာမဇောဝါဒတစ်ခုပဲရှိမယ်။ဘာကြောင့်လဲဆိုတော့အပ္ပနာဇောဝါဒမရှိဘူး။အဲ့ကြောင့်လေအာယုံ၅ပါးခံစားပြီးတော့ဇာမဖို့တွေမရနိုင်တဲ့အတော့ကြောင့်မို့လို့အဲမနောဓာရဝီတိတဲ့ဒီကမနောဓာရဝီတိကြတော့သူကစိတ်နော်စိတ်ဆိုတာကဒီစိတ်နဲ့အာယုံတွေကိုစဉ်းစားတဲ့အခါမှာကုသိုလ်ဖြစ်စရာအာယုံတွေကိုစဉ်းစားရင်လည်းပဲအဲကုသိုလ်စိတ်ထဲမှာကုသိုလ်ဖြစ်တာပဲကုသိုလ်တွေအကုသိုလ်တွေအကုသိုလ်ရတယ်အကုသိုလ်ဖြစ်သွားပြီဒီကုသိုလ်အကုသိုလ်တွေကဘာမှရတာလဲလို့မေးရင်အဲ့ဒါစိတ်ထဲမှာရတာပဲအကုသိုလ်ရောက်အကုသိုလ်မင်း
ရရှိကြတာကုသိုလ်တွေအများကြီးရပါပြီကွာ။အာဘယ်နေရာမှာမင်းကုသိုလ်ရသွားတာလဲ။စိတ်ထဲမှာရတာ။ကုသိုလ်လည်းစိတ်ထဲမှာပဲ။အာကုသိုလ်ကလည်းပဲစိတ်ထဲမှာပဲရတာပဲ။အဲကြောင့်မလို့ဒီမနောဓာတ်ဝိသီတွေမှာဆိုရင်ဒီကုသိုလ်ဖြစ်စရာအာယုန်တွေကိုကြံစီစဉ်းစားတဲ့အခါမှာကုသိုလ်ဇောတွေစောမှာပဲ။ကုသိုလ်စိတ်တွေဖြစ်မှာပေါ့။ကာမကုသိုလ်တွေလည်းပါတာပဲ။အဲဒါကအာကုသိုလ်ဖြစ်စရာအာယုန်တွေကိုပြန်ပြီးတော့ကြံစီစဉ်းစားနေမှာဆိုရင်လည်းပဲအာကုသိုလ်တွေလည်းဖြစ်နိုင်တာပဲ။အဲဒါကြောင့်မနောဓာတ်ဝိသီတွေမှာဆိုရင်ကုသိုလ်အာကုသိုလ်ဆိုတဲ့ကာမဇောတွေလည်းပဲစောနိုင်တယ်။တော်နေလို့သာပဲအဲ့ဒီစိတ်နဲ့နော်အာယုန်တွေကိုရှုမှတ်ပြီးတော့စဉ်းကျင်သုံးသပ်မယ်ဆိုရင်ဇန်တွေလည်းရနိုင်တယ်။နော်နောက်တစ်ခါဝိပဿနာတရားတွေရှုဝိပဿနာရှုတဲ့တမထဘွားတွေဆိုတာဒါစိတ်အလုပ်တွေပဲပေါ့။အဲဒါကြောင့်မလို့စိတ်နဲ့တမထဘာဝနာတမထဘာဝနာကိုပွားမယ်ဆိုရင်ဇန်တွေလည်းရနိုင်တယ်လို့စိတ်နဲ့ဝိပဿနာဘာဝနာကိုရှုမှတ်ပွားများမယ်ဆိုရင်မတ်ဖို့တွေလည်းပဲရနိုင်တယ်။ဒါဆိုရင်မနောဓာရမှာအပ္ပနာဇောတွေလည်းစောနိုင်တယ်။အချင်းချင်းလိုက်ရင်မနောဓာရမှာပင်စဓာရမှာလို့ကာမဇောတစ်ခုတည်းတွေမဟုတ်ဘူး။အပ္ပနာဇောကိုကာမဇောကိုနှစ်ခုလုံးစောနိုင်တယ်။အဲဒါကြောင့်မလို့မနောဓာရမှာကာမဇောဆံရကိုပြတယ်ဆိုရင်မနောဓာရကာမဇောဝါဒဆိုပြီးတော့လာလိမ့်မယ်။အပ္ပနာဇောဆံရကိုပြတယ်ဆိုရင်မနောဓာရအပ္ပနာဇောဝါဒဆိုပြီးတော့လွတ်လာမှာပေါ့။ဒါကြောင့်မလို့ပင်စဓာရမှာကကာမဇောကြီးတာစောနိုင်တဲ့အတော့ကြောင့်မလို့ပင်စဓာရမှာကာမဇောဝါဒတစ်ခုသာရှိတယ်။အပ္ပနာဇောဝါဒမရှိမနောဓာရမှာတော့ကာမဇောဝါဒလည်းရှိတယ်လို့အပ္ပနာဇောဝါဒလည်းရှိတယ်နှစ်ခုလုံးရှိတယ်။ဒါတော့ပြောင်းပြန်ပြန်ကြည့်မယ်ဆိုရင်ကာမဇောဝါဒဒီပင်စဓာရရောမနောဓာရရောနှစ်ခုလုံးနဲ့ဆိုင်တယ်အပ္ပနာဇောဝါဒကြတော့ဘာနဲ့သာဆိုင်လဲဆိုရင်မနောဓာရနဲ့သာဆိုင်နေနော်ကိုယ့်အကူမေးပြီးတော့ကိုယ့်အကူပဲဖြစ်ရတာဒါကြောင့်အဲဒီဘာသာမှမကြားတဲ့ခါကျတော့ကိုယ့်ကိုတင်နေနေငါးထာပြောနေတာကျန်တဲ့လူရဲ့နှစ်ခုပေါ့စာအုပ်ပေါ့နှစ်ခုတင်ပြီးတော့ငါအိပ်ပြောနေကြလားမသိဘူးလို့ဘာသာမှလည်းမကြားဘူးအိပ်ပြောပါဘာနာပြောပါဦးညာနာနိုင်နေပါတယ်တယောက်တလေတယောက်တလေတော့နားလေရှိမှာနောက်ထောင်းကြပါဗျာအဲ့ဒါငါကျတော့အဲ့လိုနော်ဘာသာမှလည်းမကြောက်ကိုတပါးရွေးပြောနေလို့ပြင်းလာတယ်လို့ဖြစ်ကဲအဲ့ဒါအားကြောင့်မလို့ဟိုလုံရင်မှတ်ထားဖို့ကကာမဇောဝါဒသည်ပြင်စဓာရမှလည်းရှိတယ်မနောဓာရမှလည်းရှိတယ်အပ္ပနာဇောဝါဒကြတော့သူကစိတ်နဲ့သာဆိုင်တဲ့အလုပ်ဇမ္မဖို့ဆိုတာကစိတ်နဲ့သာဆိုင်တဲ့အလုပ်ဖြစ်တဲ့အတော့ကြောင့်မလို့အပ္ပနာဇောဝါဒကြတော့မနောဓာရမှပဲရှိတယ်အဲကြောင့်ကာမဇောဝါဒဆိုရင်ပင်စဓာရရောမနောဓာရရောဟော sorry ကာမဇောဝါဒဆိုရင်ပင်စဓာရရောမနောဓာရရောနှစ်ခုလုံးနဲ့ဆိုင်တယ်အပ္ပနာဇောဝါဒဆိုရင်မနောဓာရတစ်ခုနဲ့ပဲဆိုင်တယ်အဲ့တော့ဦးဇင်းတို့ကအခုပထမဦးဆုံးပြမှာကဘာကိုပြမှာလဲဆိုရင်ပင်စဓာရဝိသီကိုပြမှာအဲပင်စဓာရဝိသီကိုအရင်ဆုံးပြမယ်သူ့အစဉ်တိုင်းပဲအဲပင်စဓာရဝိသီမှာလည်းပဲအရင်ဦးဆုံးလာတာကဘာလဲဆိုရင်အဲ့ဒီမှာတို့ခေါင်းစဉ်မှာဒီမှာနော်ပင်စဓာတဝီချီကိုအရင်ဆုံးပြမှာဖြစ်တဲ့အတွက်ကြောင့်မလို့အောက်မှာပင်စဓာတဝီချီဆိုပြီးတော့ဒီဘက်ကခေါင်းစဉ်တက်လိုက်တယ်။ဒါဆိုဦးဇင်းတို့ကဒီပင်စဓာတဝီချီဆိုတာဘာဝါရနဲ့လဲဘာဝါရနဲ့သာဆိုင်လဲဆိုရင်ကာမဇောဝါရနဲ့သာဆိုင်တယ်။ဒါကြောင့်မလို့ပင်စဓာတဝီချီဟေးလို့ပြောလိုက်ရင်ဩဒါကာမဇောဝါရတခုတည်းပဲရှိတာပဲ။ဒါကာမဇောဝါရပဲဆိုတာကတန်းပြီးတော့သိနေပြီ။ဟာပင်စဓာတဝီချီကအပ္ပနာဇောဝါဒလားကာမဇောဝါဒလားဆိုပြီးတော့ဟိုတန်တရားဖြစ်เสียမှာတူ။အားကြောင့်လဲဆိုတော့ပင်စဓာတဝိသီတိကာမဇောဝါဒတာဖြစ်တယ်။ကာမဇောနဲ့သာဆိုင်တယ်။ဒါကြောင့်မလို့သူ့ကိုနောက်ကအဲကာမဇောဝါဒတို့ဘာတို့နဲ့ဝိသေသနာပြုမနေတော့ဘူး။ဥမာဥစဉ်တို့ဒီစိတ်ပိုင်းမှာဆိုရင်ဟိုကာမတောပနာစိတ်24ပါးမှာအမဟာကုသိုလ်ကာမဝသရကုသိုလ်ကုသိုလ်ကြတော့မဟာကုသိုလ်သိရှိပါ့ကိုကာမဝါဒရာကုသိုလ်လို့ပဲတာမညာဆိုတယ်။အိမာနေအထပိကာမဝါဒရာကုသလစိတ်တဏိနာမဆိုပြီးတော့အဲ့လိုပဲတာမညာဆိုတယ်။ဥပမာဟိုဝိပတ္တုကရိယာတို့ဆိုတဲ့အခါကျတော့အိမာနေအထပိတဟေတုကကာမဝါဒရာဝိပါကစိတ်တဏိနာမ။ကရိယာစိတ်တို့ကိုဆိုတဲ့အခါမှာလည်းအိမာနေအထပိတဟေတုကကာမဝါဒရာကရိယာစိတ်တဏိနာမဆိုပြီးတော့ဝိပါနဲ့ကရိယာတွေကိုဆိုတဲ့အခါမှာကျတော့သူကတဟေတုကတရားလေးနဲ့အထူးပြုပြီးတော့ဆိုတယ်ကုသိုလ်ဆိုတဲ့အခါမှာကျတော့မဆိုဘူးတဟိတုကတရာနဲ့အတူမပြူ။အဲဘာကြောင့်
ကုသိုလ်မှာတာယတုကတရာနဲ့ဘာကြောင့်အထူးမပြုတာလဲဆိုရင်ကာမဝတ္တရာကုသိုလ်လို့ပြောလိုက်ရင်အဲ့ဒီကုသိုလ်ဒီတာဟိတ်စိတ်ထဲမှာပဲရှိတယ်။အာဟိတ်စိတ်18ပါးထဲမှာကုသိုလ်ဆိုတာလုံးဝမရှိဘူး။အဲကြောင့်မလို့ကုသိုလ်လို့ပြောလိုက်ပြီးဆိုရင်ဩဒါကောင်ဟိုတာဟိတ်စိတ်ပဲဆိုတာကိုတန်းပြီးတော့သိပါပြီ။ဂျုံမတန်းမစရာအာဟိတ်ကုသိုလ်ဆိုတာမရှိတဲ့အတွက်ကြောင့်မလို့ပေါ့။အဲအကယ်၍ဟာဝိဘတ်ကာမဝတ္တရာဝိဘတ်ကာမဝရကရိယာလို့ဆိုလိုက်ပြီးဆိုရင်ဝိဘတ်တို့ကရိယာတို့ဆိုတာကအာဟိတ်ထဲမှာလည်းရှိတယ်အဲ့ဒါကတာဟိတ်ထဲမှာလည်းရှိတယ်ဟောအဲ့တော့ကိုကကာမဝရဝိဘတ်လို့တာမဏေဆိုလိုက်ပြီးဆိုရင်ဟောသူကအာဟိတ်ဝိဘတ်ကိုများပြောတာလားတာဟိတ်ဝိဘတ်ကိုများပြောတာလားဆိုပြီးတော့ဟောတန်တရားဖြစ်เสียအာဟိတ်ဝိဘတ်ကြီးဟာရှိတယ်အဲဒါကြောင့်မလို့အခုအဲ့ဒီနေရာမှာအာဟိတ်ဝိဘတ်တွေအာဟိတ်ကရိယာတွေကိုတားမြစ်လိုတဲ့အတော့ကြောင့်မလို့အဲ့တော့တဟိတုကတရားလေးနဲ့အထူးပြုပြီးတော့ဣမာနိအထပိတဟိတုကကာမဝတ္တရဝိပါကစေတနိနာမဣမာနိအထပိတဟိတုကကာမဝတ္တရတရိယစေတနိနာမဆိုပြီးတော့တဟိတုကတရားလေးနဲ့အထူးပြုပြီးတော့ဆိုတယ်အဲ့ဘာကြောင့်လဲဆိုတော့အာဟိဝိပါအာဟိကရိယာတွေကိုတာမြင်ရှင်လို့တဲ့အတော့ကြောင့်မို့လို့ဟိုဒီမှာလည်းပဲဒီပြင်စားရတာဝီတိလို့တော့လိုက်ရင်အခုနကုသိုလ်မှာလို့ပဲဩဒါကာမသောဝါဒမှာပဲရှိတာပဲအပ္ပနာသောဝါဒမှာမရှိဘူးတားမြစ်စရာယုံမတားမြစ်စရာအပ္ပနာသောဝါဒမှာရှိတဲ့အတွက်ကြောင့်မလို့ပင်စရတဝီတိရဲ့နောက်မှာကာမသောဝါဒဆိုပြီးတော့ထည့်စရာမလိုတော့ဘူးဩအကယ်၍မနောဝါဒဝီတိလို့ပြောလိုက်ပြီဆိုရင်သူဒီကာမသောမှာလည်းပဲရှိတယ်အပ္ပနာသောမှာလည်းပဲရှိတယ်ဩဒါဆိုရင်မနောဝါဒဝီတိလို့ပြောလိုက်တာ ਨੇ တပြိုင်နက်ဟာအဲနောက်ကဝိသေသနာမမဘူးဆိုရင်ဒါကာမသောဝါဒကိုပြောတာလားအဲအပ္ပနာသောဝါဒကိုပြောတာလားဆိုပြီးတော့အဲ့ဒီမှာတန်တရားဖြစ်စရာတွေရှိလာတယ်။ဒါကြောင့်မလို့မနောဒရဝီတိကိုပြတဲ့အခါမှာတော့ကာမသောဝါဒကိုပြမယ်ဆိုရင်မနောဒွာရာကာမသောဝါဒဝီတိကာမသောဝါဒမနောဒွာရာဝီတိအဲအပ္ပနာသောဝါဒမနောဒွာရာဝီတိဆိုပြီးတော့မနောဒရဝီတိတွေကိုပြတဲ့အခါမှာတော့နောက်ကဝိသေသနာမလိမ့်မယ်။အခုကတော့ကာမသောပင်စရတဝီတိကတော့ကာမသောတစ်ခုသာရှိတဲ့အတွက်ကြောင့်မလို့အဲကာမသောဝါရဝိတိဟိုယုံမတားမြစ်စရာအပ္ပနာသောဝါရမရှိတဲ့အတွက်ကြောင့်မို့လို့အဲဝိသေသနာမမဘူးပေါ့နော်အဲကြောင့်တာမညာလေးပဲပင်စရတာဝိတိဆိုပြီးတော့ဒီတာမညာလေးပဲဆိုလိုက်တယ်နော်အဲဒါလေးတွေကအခုဝိတိချတဲ့အခါမှာအခုဒါအခြေခံလေးတွေပေါ့အဲအဲ့ဒါဆိုရင်ဘာဖြစ်တာလဲနောက်ပြန်ပြောတာနဲ့ခဏနိုင်ပြောတော့မယ်အဲ့ဒါပါဠိတစ်ခေါက်ဖတ်ကြည့်ရအောင်ဦးဇင်းတို့ပါဠိတစ်ခေါက်ဆရာမဘာဖြစ်မှာဆိုတော့ဒီဝိတိစိတ်ကြီးนะဖြစ်ပုံကတော့ဒီနေ့တော့ဟောမမီလောက်တော့တော့အဝိဓိပန်းကိုဟိုကိုယ်စဉ်တိတလောက်လဲတိတိနေဆိုတာနောက်ဟိုယမိုက်တွေတင်တဲ့အခါမှာသစ္စာတို့ပဲတင်တင်သင်္ခါရတို့ပဲတင်တင်စိတ်ဓာတ်တို့ပဲတင်တင်ဓမ္မတို့ပဲတင်တင်တော့ဒါတွေကဝိဓိနဲ့กินလို့မရဘူးဝိဓိကိုနားလဲမှာအဲ့ဒါတွေကိုလည်းနားလဲမှာခေါင်းတွေဆိုပဲပဋ္ဌာန်းတင်တဲ့အခါမှာလည်းပဲဝိဓိကအဓိကကြပဋ္ဌာန်းမှာအခက်ဆုံးဖြစ်တဲ့အနန္တရဆိုတာဝိဓိနဲ့တွားတာဖြစ်တဲ့တော့ကြောင့်မဟုတ်ဘူးနော်ဒါလေးတွေလည်းပဲဟိုနားလဲရွယ်အောင်လို့ဆိုပြီးတော့နော်ဒီရားလေးကိုနည်းနည်းလေးဦးဇင်းသိသလောက်ဟိုအခုမှကြံအကုန်ပြောပြတာပေါ့။ဒါရင်အဲ့ဒါဆိုရင်ဦးဇင်းတို့ပါဠိတစ်ခေါက်ဆိုကြည့်အောင်ပေါ့ဦးဇင်းရှေ့ကနေဆိုရမယ်။ပင်စဒွါရဝီတိပင်စဒွါရတဲ့မှာအရင်ဦးဆုံးလာမှာကစက္ကုဒွါရသူကပင်စဒွါရဝီတိလို့တော့ခေါင်းစဉ်တက်လိုက်တယ်။ဒါပေမဲ့လို့သူကအဲ့ထက်ကငါးခုလုံးကိုတိမ့်ကျုံပြီးတော့မပြဘူး။သကုဒ္ဒရာဝီတိကိုပဲအဓိကထားပြီးတော့ပြမှာပေါ့။နော်အဲ့မှာကြံတဲ့ဝီတိလေးမျိုးလည်းပဲသကုဒ္ဒရာဝီတိကိုနှီးမိပြီးတော့မှအရာဦးဇင်းတို့ကသိအောင်လုပ်ရမှာ။အဲ့တော့သကုဒ္ဒရာဝီတိထဲမှာလည်းပဲသူကအာယုံလေးမျိုးထဲမှာပထမဦးဆုံးဓာတ်ရဲ့အတ္တိမဟန္တာယုံကိုပဲသူကအရင်ဆုံးပြမှာ။အဲ့ကြောင့်သကုဒ္ဒရာအတ္တိမဟန္တာယုံဝီတိဆိုပြီးတော့ဒီမှာခေါင်းစဉ်တက်လိုက်တယ်ပေါ့နော်။အဲ့တော့ပါဠိဦးဇင်းအရှိရတစ်ခေါက်အရင်ဖတ်ပြမယ်။နည်းဆရာမဆိုရမှာတယ်။เอกสิทธิ์ตะขณะตีตานิวาบหุสิทธิ์ตะขณะตีตานิวาฐิฏฐปัตตานิวะปินสาธรรมนานิปินสดวาเรอาปาทมาคิสันติตัตตมยติเอกสิทธิ์ตะขณะตีตกันรูปารมณังสักขุตะอาปาทมาคิสติเอ๊ะเสียมาซูจิบ่าวไอ้ปาลีเลยဒီမှာဗျာပိစဒွာရဝီထိသက္ခုဒွာရအတိမဟန္တာယဝီထိဧကစိတ်တခဏတိတာနိဝါဘဟုစိတ်တခဏတိတာနိဝါထိတိပတ္တာနေဝ
Pinsa Ramanani, Pinsa Dwari, Abata Magisanti, Tatama Yadi, Ega Sita Kanati Dagan, Ruba Ramana, Sakoda Abata Magisati Babia. Can I tell you, I don't know, and Nelly Sudia. I don't know. นัสสุระขะมาปุฏฐิคွဲပြတော့မှာဗောနောပုဂ္ဂိုလ်ဖြတ်ပြီးတော့မှာသူပုဂ္ဂိုလ်အလိုက်ရတဲ့နဲ့အတိတ်တွေကိုပေါင်းပြီးတော့ဆိုရတယ်ဧကတိစိတ္တခဏဆိုတာကစိတ္တခဏအတိတဆိုတာကလုံးတာအဲဝါလို့အရာနဲ့တွဲပေါ့ဧကစိတ္တခဏတိတာနိဝါဧကစိတ္တခဏတိတာနိဝါတခုသောစေဤခဏကဲ့သို့သောခဏလည်းလွန်ခြင်းရှိကုန်သည်ဖြစ်၍၎င်း တခုသောစိတ်ဤခဏကဲ့သို့သောခဏလည်းလွန်ခြင်းရှိကုန်သည်ဖြစ်၍၎င်းအဲနောက်တစ်ခုကကြတော့ဘဟုဧကနေမှာဘဟုလေးပြောင်းရတာပါဘဟုစိတ်တဲ့ခဏတိတာနိဝါဘဟုစိတ်တဲ့ခဏတိတာနိဝါဘဟုဆိုတာကများစွာဧကဆိုတာကတိပေါ့များစွာသောစိတ်တို့ဤခဏကဲ့သို့သော ခဏလည်းလွန်ခြင်းရှိကုန်သည်ဖြစ်၍၎င်းတိတိပတ္တာနေဝတိတိပတ္တာနေဝဤသို့ရောက်ကုန်သည်ဖြစ်၍တာလျင်ဤသို့ရောက်ကုန်သည်ဖြစ်၍တာလျင်ပင်စာရမဏာနိပင်စာရမဏာနိငါဘာသောအာယုန်တို့သည်ငါဘာသောအာယုန်တို့သည်ပင်စဒွါရေပင်စဒွါရ၌ ပင်စဒွါရေပင်စဒွါရ၌အပါထမာကိစ္စံတိအပါထံအကိစ္စံတိအပါထံထင်ခြင်းတို့အဲ့တော့ဒီနောက်မှာတတ္တမလေးရှိတယ်တတ္တမကိုရှိရင်တတ္တမရှိတဲ့နေရာမှာယတ္တမကိုလည်းထည့်ထည့်ပေးရတယ်နဘိနိကအဲကြောင့်မလို့အဲ့အပါထံနောက်မှာပါဠိအပိုလေးအနေနဲ့ယတ္တမလေးထည့်တတ္တမကိုထိုးချောင်းလို့အနဘိမှာဆိုတော့ယတ္တမကိုကြတော့သူကအကျင့်ချောင်းလို့အနဘိရတယ်နော်အပါထံထင်ခြင်းတို့ อปาทันทินจินโตยัตตมะอจินจองยัตตมะอจินจองอาเกสันติยอกกุญอีอาเกสันติยอกกุญอีตัตตมะโทจองตัตตมะโทจองตัวอจองเนี่ยอจูก้วยอ่องลูกตัตตมะโทจองตัตตมะโทจองตัตตมะโทจองปิเรคํามาจ้ะเนาะเอสติเลโอขณะฉันขณะฉันนะแกเปาะเอกสิทธะขณะ ติตกังเอกสิทธะขณะติตกังตะคุโตสัยอิขณะแก่ตุโตขณะเลลွန်ခြင်းสีโตตะคุโตสัยอิขณะแก่ตุโตขณะเลลွန်ခြင်းสีโตรูปารมณังรูปายุงติรูปารมณังรูปายุงติสักขุตะสักขุปะทาทะอาสักขุตะสักขุปะทาทะอาเอตัวเลอปาทะมาเกสติอปาทันอเกสติ อาปาทันทินจินโตอาปาทันทินจินโตยะอาเกสติเลโอคุณาอุจินโตอุปมาฉันแก่ได้ยะติดีเนี่ยด้วยยะติอาเกสติยะติဆိုတာအကယ်၍ဆိုတဲ့အနက်ကိုဟောတယ်ยะติอาเกสติအကယ်၍ရောက်သည်ဖြစ်အံยะติอาเกสติအကယ်၍ရောက်သည်ဖြစ်အံပြီးတော့မှာသူကยะติပါတဲ့အခါကျတော့အေဝံပါဠိအပူလေးထည့်ပေးရတယ် เอวันตติอีโตยอกดีสิโตเอวันตติอีโตยอกดีสิโตเอไอ้มาอาจารย์เราคณะဖြတ်ထားအောင်လို့အဲ့အဲ့ပါဠိလေးကိုပဲပြန်အနက်ဆိုဒီပုံစံမှာဒီမှာเอกเอกสิทธะขณะติดานิวาตะคุโตสัยอิขณะแก่ตุโตขณะเลนลွန်ခြင်းရှိကုန်သည်ဖြစ်၍၎င်းဘဟုစိတ်တဲ့ขณะติดานิวา ညာစွာသောစိတ်တို့ဤခနာကဲ့သို့သောခနာလင်လွန်ခြင်းရှိကုန်သည်ဖြစ်၍၎င်းထိတိပတ္တာနေဝါထီသို့ရောက်ကုန်သည်ဖြစ်၍သာလျှင်ပင်စာရမဏာနိငါဘာသောအာယုန်တို့သည်ပင်စာဒွါရေပင်စာဒွါရ၌အပါထံထင်ခြင်းတို့ယတ္တမအကျင့်ကြောင့်အာကိစ္စံတိရောက်ကုန်၏တတ္တမထို့ကြောင့်ဧကစိတ်တခနာတိတကံ တကုသောစေဤခနာကဲ့သို့သောခနာလင်လွန်ခြင်းရှိသောရူပရမဏရူပရမဏရူပယုံသည်သကုတ္တသကုပတာဒအာအပါထံထင်ခြင်းတို့
यदि आगे सदी अगे युए यादी फिर आ एवं तदी इधो यादी शिदो जिन्याले मा तो जिन्हें तो कौन नाइले कोई भी नहीं सुरो जिन्याले मा दिलाओ ने भें ना जाऊं जो को अन्ना लेने भें ना भो कन्ना कंजा मा ये अरे पाली अठे भी जो भी रो अब उससे भी रो तो आओ मनो कहने रो तो जा रो